ပကိုးတိုင်းကြောက်ကြီးမြို့နယ်မှာလေးလာတာကာလအတွင်းစစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုကြောင့် B2 17ယောက်သေဆုံးပြီး13ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကပြောပါရယ်။ကြောက်ကြီးမြို့နယ်ထဲမှာ2023ခုနှစ်မေလကနေဩဂုတ်လ15ရက်နေ့အထိစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုလေရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့် B2 6ယောက်သေဆုံးခဲ့ရတယ်လို့၂ယောက်မှာဖန်စီတက်ဖြတ်ခံရပြီး၃ယောက်ကတော့အရှင်လက်လက်မိရှုအတက်ခံရတာလို့ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကဩဂုတ်လ16ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။လက်နက်ကြီးပစ်ခတ်တာ၊လေရင်နဲ့ဘုံကျဲတိုက်ခိုက်တာကြောင့်တေဆုံးသွားတဲ့ပြည်သူ6ယောက်ထဲမှာကျောင်းသူကျောင်းသား4ယောက်ပါဝင်တယ်လို့ဆိုပါတယ်။ဒါအပြင်ထိခိုက်ဒဏ်ရာရရှိတဲ့အရတား13ယောက်ထဲမှာလည်းကျောင်းသူကျောင်းသား3ယောက်ပါဝင်တယ်လို့ပြည်သူ18ယောက်လည်းဖန်စီထောင်ချခံရတယ်လို့ဆိုပါရယ်။ဒါအပြင်စစ်ကောင်စီတပ်ကနေအလုံး20ကိုမိရှုဖျက်ဆီးတာ P2 ပိုင်းဆိုင်ကယ်တစ်စီးနဲ့ဖုန်းတစ်လုံးကိုအတင်းအဓမ္မတင်းယူတာတွေကိုပြုလုပ်ခဲ့တယ်လို့ကြောက်ကြီးမြို့နယ်ထဲကကျေးရွာပေါင်း40ကျော်ဟာလဲစစ်ပေးရှောင်နေရတယ်လို့ပြောပါရယ်။စစ်ပေးရှောင်နေတဲ့ကျေးရွာ40ထဲကကောက်ယူထားတဲ့ကျေးရွာ10ရွာရဲ့စစ်ပေးရှောင်ဦးရေက8000နီးပါးရှိတယ်လို့ဆိုပါရယ်။ကြောက်ကြီးမြို့နယ်ထဲကဒေတာခံ B2 တွေဟာစစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုခံနေရတယ်လို့တဘာဝရေးပေးကြောင့်စာဝန်နေရေးစေဝါအပြင်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့ကရင်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီကပြောပါရယ်။